买，快塞了，奥米来，奥米买嘛，奥米来嘛，奥米，阿妈没看我。嗯。阿妈，哎着，哎着，买那枪太阳买了。嗯。那枪好，你得拿家了不呢？嗯。那枪太阳买了，太阳买是着，就着嘞。哎我，啊，现在都变没了，现在都变味道了。嗯。对吧？现在都变味道，够了。哎，真是。那够来了，阿老师别。嗯。叫你话了，出个八一万块，你阿老师别叫他收多少钱出去吧？哎，那没利标王。收煤炭的嘛。我收煤炭不买你家的。就拿得透，买你，得透南部鸡啊。得透？南部鸡啊。南部鸡啊。我收煤炭批的油价为哪里标王？就拿啊，把他妈交代了，这地嘛交代噻，这地嘛交代为了快收了，快收为了标了嘛个奖。哦，哎，比如他妈讲，等你泥巴捞啊，有块时间标来摆奥来，时间标来摆奥来呢，啊呢，啥时嘛拉哦，他的块时间都标了 OK 完了，不录 OK 完了，阿龙先标完了不？那之前蛮高完了，现在我不录标嘞，现在我那你快收药没？快收药没是不？先标一标没标了没标，阿妈都没看我，阿妈快收嘛不？这个嘛，别人摆那床太太嘛，他人摆的床太大了，摆的嘛摆那床太专业了。啊，现在嘛拉姑娘，太太偷那摆完车头了。好了。啊。太太嘛，太太摆完没事了。车头了。他那路拉来多意思了是，他拉了就点了，搞屁屁的毛啊，那塞里塞的毛啊，搞少了怎么看呢？都要把药干撇了。我五毛钱干啥？脑松生。脑松生。是啊，我嘞，原来都吃药嘛，不那了，现在突然就是变不肥了，顾爷爷嘛，顾爷爷现在对。嗯，你表一万那是表啊，啊，那些木块表拿布啊，拿布了，第二了是下来股票啊，难受了，搞，哎，就那个时候，就那我干了有没就那来了，别的别的都来了，就那了了赔偿他，那来台了不？奥利巴的新票来多，莫利巴的来少。哈。啊，就那啊哦。好了。啊，古井的没呀？石头啊。古井的石头没。石头啊。哦，该几层？扩拉该层吗？哦。扩拉没就那扩拉。喏，扩拉该层吗？还没有。喏，他们那边都啥呢？比，毛里头啥呢？他们那么啥？哈啦，毛里边啥呢？他们么啥啦？价位多。哈啦。跟啥比的呀？哦，跟啥农村生喏。价位么啥啦？哈啦。爸妈姨他妈对么高？哈啦。像那股票啊，毛里边太少了，非常要太多个。好啦。啊，他都要孤独感，你先不，那孤独感先你讲了吧。他有些艺术路线嘞，地就那路，地不拉一条，俺们那家里毛那不老价位嘞。就那价位是啊。那老家多一点。真老啊，三二年老师。三二年老师。好。我打我的脚底了，我喏。脚底。哎，脚底了，把嘛脚底了。真老啊，把他妈带进嘛带了，带进出来，出来了好平的嘛，带进啊呢，三二多的，三二七的平的嘛，都背。哦。把龙脊都背，背了真老蛮平，那都那得老蛮平，那都记得，都透了透了没有？透没有？哎嘛，背的长都卷了，哎背下来啊漏没漏？就那年台那些嘛，比白布比咯，奥尼的奥尼的奥西刀奥西刀啵，啊，下来那边那新地啵。哎，白把偷来呀？白把偷来呀？哦，该几层？叫你来，叫我刀龙他出来了。叫我刀龙他出来了，该边。咱们那嘛那楼嘛不啦？好啦。哦。哦。有打谁用？谁用那时间那多少龙啊？快些也没录了。没快点没录了。哦，晚上来这边，没等 BDP 来，俺那盆栽金老古来呀嘞。啊，真喏，等你泥巴是吧？真喏。毛里地嘛，本来真古来呀嘞。现在嘛，得钱。得钱。啊，那现在都孤独感阿高呐，现在都楼开的高木新红啊，变旧不来的看嘛。他腰个围的呐，在他表哥那边。啊。地的毛里吧，喏，真喏呢，对嘛，真喏地半片嘛，说的江底下里的巴拉的，我这江听嘛，真喏到地方的伢的半片了不？起码了，他下午你下嘛，伊的地皮的水呢，他这到里有呗，他水新得来的新呢，真喏地方的伢半片的新呢，高木真片吧嘞。好的。喏。下一年呢，下五年下嘛，的苗苗没打不吧，加嘛把子抢打把子，喏，阿们那米米都帮嘛，就都阿们那记嘞，就那南皮用得得，巴林皮用得得哩吧，地多哩吧，喏，葫芦苗他龙王嘛，快些些阿们路上讲给他嘞呗，阿们那 BDP 啊嘞，那那嘞呗，可能打的米的也就怕他打那，就古地他们个逮捕他们那把子，就是当兵吧嘞呀，巴林苗都，给人路表得了，表给人路表爱讲表。咱们路旁都人家在那，是吧？啊，技术人家在那笑。嗯，我来铁路撇得好，建议路标标不好。啊，你都讲没人理。没讲喽。好呀，好呀。哎，好比好比，给，多路也坏事，加嘛强大吧，好比加嘛强大。哪没啊？苏门泰。我苏门泰在偷嘛呢？喏。偷嘛。哎，我讲了。我们这是奥克塔的。比比啥？比金的龙达，我们这是那哪一部人物在奥克塔？比金的龙达。
လူမှုကယ်ဆယ်ရေးနဲ့နာယုကူညီမှုတင်ဥက္ကဋ္ဌတထုံမျိုးဥက္ကဋ္ဌဩကြမ်းမှချမ်းသာပါစေဗျာဟုတ်ပြီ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 အဲဒါအမတန်မဟုတ်ပဲကျွန်တော်တို့ဘယ်လိုပြောမှမန်းတော့မသိတော့ဗျာသူတို့အနေနဲ့ဒီပရိဒတ်ဆိုတဲ့ကာမောင်းပြီးတော့မှလူနာတွေကိုအသက်တွေကိုအချိန်မီကတင်ပြီးတော့မှဒါစေယုံစေကန်စသည်ညဟဲ့မပထိုင်ကြံခဲ့တယ်ပြောင်းသွားမဟုတ်ပထိုင်ကြံခဲ့တယ်အေးဟုတ်တယ်နော်အဲ့လိုအနေထားတစ်ခုမှာဒါ तू ကတဲကြီးမှာကြောက်တဲုံနေမကရနေဟိုဒီပိုက်ဖြုတ်တာတော့မဟုတ်အထဲထဲမှာကြောက်ကဆက်ပြီးတော့မှညက်နေတယ်ဆိုတော့ဟာ तू ပြောသွားတယ်ဗောနော်ဆိုတော့သူတို့ဒါဒီဓာတ်မှန်ရကြီးတော့နှလုံးလို့ပြောပြီးမဲ့ကြောက်က၃လုံးလုံးထွက်ကြသွားတယ်နောက်က operation ဝင်ပြီးခွဲရမယ်ဆိုလို့အဆင်ပြေမပြေပိုက်နှချောင်းထည့်ရမယ်ဗောနော်ဆိုတော့တချောင်းမှထည့်စရာမလိုတဲ့အပြင်မူလထည့်ထားတဲ့ပိုက်ပါဒါထုတ်ပြီးတော့မှတော်တော်ကြီးကိုပဲကောင်းမွန်သွားခဲ့တယ်ဆိုတော့အကြောင်းတရားဟာဒါပါဝင်ဖြည့်ခွင့်ရတာကိုပဲဘာနဲ့မှမလဲနိုင်တာပါဘာနဲ့မှမလဲနိုင်တာပါအဲနောက်ပြီးတော့သူခေါ်လာတဲ့လူနာတယောက်ကဥမာကြီးကင်ဆာနောက်ဆုံးအဆင်ဗောနော်ဥမာကြီးကင်ဆာနောက်ဆုံးအဆင်ရလည်းပဲဒီကနေကုကုပီးချင်းလက်ထရှောက်ပြီးတော့လက်ဖိဆိုင်နေထိုင်မုတ်တွေစားဆိုတော့အဲ့ဒီလူအတန်လေးကြီးကြားရတာခုနကကျွန်တော်ပြောသလိုပါပဲတကယ်ကိုပဲဝမ်းသာပီတိဖြစ်ရပါတယ်အဲ့ဒီစကားတည်းရှိရင်တော့မှပဲဟေးလို့တာအော်ပြီးပြောလိုက်ခြင်းတယ်အားရဝမ်းလာရဟေးလို့အကျယ်ကြီးအော်ပြီးတော့ပြောလိုက်ခြင်းတယ်ကျွန်တော်မျိုးကြီးကျမ်းမှချမ်းသာနေဂျနတ်နေတာပါပဲဒီသဘောလေးပါပဲเนาะဒါတွေဟာယူဆသပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်ပြောနေကြစကားလို့ပါပဲမိမိတို့ရဲ့ကံအကြောင်းတရားလေးတွေကောင်းမွန်လာတဲ့အနေအထားတစ်ခုမှာအာတုံးနဲ့လူတယောက်နဲ့တယောက်နဲ့တွေ့ဆုံပြီးတော့မှပါရင်ဖြစ်ရမယ်ဆိုတဲ့အကြောင်းတရားလေးတွေပါလာတဲ့အတွက်ကြောင့်ဒါလေးကတသက်ကောင်းမွန်ခဲ့တဲ့အနေအထားလေးပါပဲလူတိုင်းကတော့ကောင်းစီချင်ပါတယ်လူတိုင်းကတော့ကောင်းစီချင်ပါတယ်သို့တော်လည်းဒီနေရာမှာသူ့တာဝကနဲ့သူရှိပါတယ်သူ့လူနဲ့သူရှိပါတယ်သူကယ်လို့ရမယ့်လူလောက်ပဲသူပါရင်ဖြစ်လို့ရလောက်မယ့်လူလောက်ပဲဖြည့်ခွင့်ရတာပါချို့တွေလည်းဖြည့်ခွင့်မရတဲ့လူအများကြီးရှိပါတယ်ဒီသဘောလေးပါပဲနော်အဲ့တော့မျိုးရည်လည်းဒီလိုက်ကလေးကိုကြည့်ပြီးအားရဝမ်းသာစွာနဲ့ပီတိဖြစ်နိုင်ကြလိမ့်မယ်ဆိုတာတစ်ထစ်ချယုံကြည်ပါတယ်ကျွန်တော်ဆက်လက်ပါရင်ဖြစ်မယ်မျိုးတွေအများကြီးကြံရှိသေးတဲ့အတွက်ကြောင့်တဦးတယောက်မကြံဂါရွားပြုရင်ကျွန်တော်မျိုးတွေအားလုံးပဲတက်ရှိလို့ကြံပါကြပါစီဗျာ